မင်္ဂလာပါခင်ဗျာကနောင်မင်းသားကြီးဒီဒေါ်ဗီဒါဝိဒနာပြည်ရဲ့လိုဖတ်ယူသိရှိရပြီးကနောင်မင်းသားကြီးကိုမြင်ကုန်မြင်ကုန်နိုင်မင်းသားတို့ကကိုတင်ညာသားဖြင့်လည်းလုံးချံတက်ဖြတ်လို့တရားတယ်လို့ဆိုပါတယ်အဲဒါကြောင့်ကိုတင်ညာသားအကြောင်းကိုအနေငယ်မျှဝေခြင်းပါတယ်ကိုတင်ညာသားဒီအမည်နဲ့လောက်ပင်တင်ညာကိုကိုကြီးခေါင်းတလာများမှတန်များကိုစုပေါင်း၍တန်ရီချိုပြီးသွန်းလို့ရတယ်တန်ရီချိုပြီးသောအခါစနေသားဘဘဲဆရာမှဓာတ်ပုံတော်အောင်ပြီးအများအပြားစနေနေ့တွင်ဓာတ်ကိုပုံတော်ရတယ်ဓာတ်ကိုပုံရောပြည့်ရအောင်ယူကဓာတ်စီသောအခါတင်းကျန်းနိုင်စီရပြီးဓာတ်မစိမိခုနှစ်ရတန်တန်တက်ဆိုင်ရာပုံကိုယ်တို့ကိုပင်ဖဲ့၍တက်ဆိုင်ရာကာရာမန္တန်တို့ကိုခုနှစ်ရတည်တည်ရုပ်ဖတ်ပေးရတယ်။ဓာတ်စီသောအခါရေပြင်းမစီရပဲအစိမ့်တွေသွေးပြင်သာစီရပြီးအကယ်၍အစိမ့်တွေမှရသောသွေးမများပါက၎င်းသွေးနှင်းငယ်သာယူပြီးအခြားကျွဲနွားသွေးများရောကာစီရရတယ်။ဓာတ်စီပြီးသောအခါစနေသမီးအောင်သောကောင်းအောင်၌ခုနှစ်ပြည့်အောင်ထားပြီးထိုးထုတ်ပေးသည့်နှင့်ဖုံးတော်ကြီးကြောင့်များတဲ့ဖုံးတော်ကြီးများကမဝါဖက်နေခြင်း၌ဖုံးတော်ကြီးများမတည်အောင်ကြောင်းနှင့်မဏီမဝေကမဝါဖက်တန့်ကြသောနေရာ၌ထားရတယ်။ပြည်လင်မျိုးတော်ရှင်လူတီများသောကိုမျိုးရှင်နှကုန်းတွင်ဓာတ်ကိုကိုရက်တည်တည်ထားပြီးဓာတ်ပြီးသောအခါတအိမ်ကိုတလားပြင်ခေါင်းပြင်းနေပြုလို့ရတယ်။ဓာတ်ရုပ်ကိုလူတီတို့သောတစုဝါပြင်ပြုလို့ရပြီးဓာတ်ကိုတင်ပင်းသည့်အခါအစိမ့်တွေသပင်ကိုကြောင့်ဖြင့်တမင်းကိုတင်ပင်းမြေပတ်ပြီးမှတင်ပင်းရတယ်။ဓာတ်တစ်ချောင်းလုံးပြီးသည့်သောအခါတက်ဆိုင်ရာကာလာပြင်ကိုရက်မှန်မှုပူဇော်ရ၍ပြီးပါကဓာတ်ကိုအသုံးပြုနိုင်ပြီဖြစ်တယ်။ဓာတ်ကိုသွေးပြင်းစေထားသောကြောင့်ဓာတ်ရောက်မှသွေးရောက်ကဲ့သို့ညုံမှန်းမှန်းဖြစ်နေပြီးအကြောင်းမရှိဘဲဓာတ်ကိုတိမ်မှထုတ်ရမရပါဘူး။ဓာတ်ကိုတိုင်မှာထုတ်မိရင်လေလူသွင်းမဆိုးပဲတိုင်သွင်းတို့ပြန်ထည့်မရတော့ပေအခြားသူကမကုန်လျင်မိမိလက်မောင်းကိုဖောက်ပြီးသွေးဆုံမှပြန်ထည့်ရရတယ်ကိုတင်ညာဓာတ်ဤဆွမ်းမှာကာယတည်းတိဘီသူကိုခုတ်လျင်ပြတ်ပြီးဆုံးကဝေတို့ဤစကြောများကိုဓာတ်ပြင်းပြန်နိုင်တယ်ကိုတင်ညာဓာတ်ကိုသုံးတဲ့သူကညာရှင်းလင်ရှိလို့သုံးနိုင်ပြီးကိုတင်ညာဓာတ်မှာပရာလောကသားနဲ့ပတ်သက်နေသောဓာတ်ဖြစ်၍သုံးသွဲသူများအတွက်လည်းအနေများပါတယ်အိမ်မမမထားပဲအင်အောက်တွင်လိုဝါစွာထားရပြီးမကြကနာသွေးလောင်းပေးရတယ်။မင်းရောနေလျင်မကောင်းသောအများရောက်လာပြီး၆လတတိပေးခြင်းသုံးသွဲသူများအတွက်အနေကြရောက်ခြင်းများဖြစ်နိုင်လေတဲ့။မြမရာသွေးမှာကိုတင်ညာဓာတ်ကိုနိုင်တဲ့ဓာတ်နဲ့လက်ရှိပြီးတလက်ကရင်းနှီးဓာတ်ပြက်ကနောက်တလက်ကနမင်းကြီးလေးပါးဓာတ်ဖြစ်တယ်။မြမသမိုင်းတွင်ထင်ရှားသည့်ဓာတ်များမင်းကြီးရန်တော်ဤရင်းနှီးပါးဓာတ်သူဟန်ဘွားဤခေါင်းစဉ်မင်္ဂလာပွဲတွင်သူဟန်ဘွားကိုခေါ်ရာဦးကောင်းနှင့်တကွထင်သာသည့်ဝါဘိုးဝါချမ်းငင်မဝါငါလုံးမှပြတ်တယ်။ရွှေသားဖို့ဤကိုတင်ညာတန်တာဓာတ်သားချင်းခေါ်လျင်ရတုဓာတ်ထပိုင်းပြတ်တယ်။ကတဲ့ပေါမင်းကြီးဒါတချက်တဲနဲ့နွားလဲပင်ကွင်းလိုက်ပြတယ်။ဇကိုင်းအသင်ခရာစောယွင်းဤညိုရောင်ဒါအစင်လဲပင်ကိုပြတယ်။ပထမမင်းကောင်မင်းစင်ဤစိတ်သွားရောင်ဒါနှမိုက်ခန့်ရှိသောငွေတုံးကိုပြတယ်။ကြီးနွဲ့ဤဒါကြောက်ထုတန်တော်တောင်ကိုပြတယ်။မခရမင်းသားကြီးမခရဒါဒါသားချင်းခုတ်လျင်ရန်သူဒါထပ်ပိုင်းပြတယ်။ရှင်းမြတ်မသမိုင်းတွင်ထင်ရှားကြော်ကြသောဒါများရှိသေးတယ်။၎င်းတို့မှာဗပင်းမောင်တင်တဲ့ဤဒါအသွားလက်ရှိသည့်ရှိတယ်။မပေါကျိုင်းဤဒါနကားကိုနှိမ်နေအောင်မြည်၍တရုတ်ချောင်းရောက်မာ၍ပင်မကြွားပေ။ဒါတဘောင်မင်းကြီးဒါနွားလဲပင်ကိုကွင်းလိုက်ပြကြရအောင်ထက်တယ်။ကျန်စင်သားမင်းကြီးဆက်ကြတာအိန္ဒိယတိုင်းသားတို့ကလုံသွားကြောက်ရွံ့နေ။မွန်ညင်းမင်းတရားကြီးနေရနီရွှေတာယမန်နေပင်ဆောင်ရုပ်ကစိုးကြီးပင်ကြောက်ရွံ့ရတယ်။ညောင်မြစာလောက်ဖျားဤဒါမပြည့်နယ်ဤဒါကြောက်ထုတန်တော်တော်ကိုခေါ်ယူပြတယ်။ရွှေနန်းကြောက်ရှင်နေအပတိရင်ရွဲ့ပါတာမြမသမားနှင့်ကြော်ကြားဆုံးတာဖြစ်ပြီးစင်မောကားလူကိုခေါ်လျင်လူနေတကွာဆင်မှာပြတ်တယ်။ရွှေနန်းကျော်ရှင်သည်ရင်းနှွယ်ပါသားဖြင့်ထီနန်းသိမ်းပြီးသောအခါနောက်တွင်အစွမ်းထက်လာသောဓာဖြင့်ထီနန်းလူမည်ဆိုသည်ဖြင့်အေယဝတီမြင့်သွင်းတို့ချကဖျောက်ပြလိုက်လေတဲ့သို့တော်လည်းအသောပါဓာလုံးညီချင်းကြီးကြံခဲ့လေတဲ့အင်္ဂလိပ်ကသို့ရောက်လာသောအခါရင်းနှွယ်ပါသားနှင့်ပုံသဏ္ဍူဓာလက်ထွက်ပေါ်ခဲ့ပြီးအင်္ဂလိပ်မျက်နှာပြူများကိုပါတတော်ဓာတလက်ဖြစ်ကျော်ကြခဲ့တဲ့ရင်းနှွယ်ပါသားကိုကိုတင်ချိုင်းဓာဖြင့်ရှင်ခေါ်ရာတွင်ကိုတင်ချိုင်းဓာဖြင့်ဂျိုးလီပြီးဒီလောင်းနဲ့ပဲဆုံးသက်လိုက်ပါတယ်ခင်ဗျာ